ပြင်သရိုးမင်းစောကမုံညင်းစော်ဘွားကြီးကိုလက်ဆောင်ပန်နာတွေဆက်တာပြီးတော့သူဟာမုံညင်းစော်ဘွားဘက်ကဝင်တိုက်ပေးမှဖြစ်ပြီးနိုင်တဲ့အခါအင်းဝမှာသူ့ကိုဘရင်ခတ်မှုအပေးယူကမ်းလာပါတယ်။မုံညင်းစော်ဘွားသူ့ရဲ့ဌာနချုပ်ဖြစ်တဲ့ရှမ်းပြည်နယ်ဝေးတဲ့ပြင်စစ်ဦးလည်းအတော်ကျွံခဲ့ပြီဖြစ်တဲ့အတွက်ကြောင့်အမှုတော်ကိုမလစ်ဟင်းအောင်ထမ်းဆောင်မှာရေတော်ပုံအောင်မြင်လျင်သွေးတောက်ကိုအင်းဝမှာနန်းတင်ခဲ့ပါမယ်။ကျွန်တော်ကတော့စင်မြင်းတွေနဲ့ရွှေငွေရတနာတွေကိုသာယူပြီးမုံညင်းကိုပြန်ပါမယ်လို့ဆိုပါတယ်။ဒီသဘောတူညီချက်အရသရိုးမင်းစောရဲ့ကြီးတက်ရေတက်တွေဟာမုံညင်းစော်ဘွားရဲ့ရှမ်းတက်တွေနဲ့ပေါင်းပြီးအင်းဝကိုချီတက်သွားကြပါတယ်။နိုင်ငံရဲ့ချိန်ခွင်ရှာရုတ်တရက်ပြောင်းလဲသွားတဲ့အတွက်တောင်ငူပြည်မင်းကြီးညိုဟာသူ့ရဲ့လက်ယုံတော်ကြီးတွေဖြစ်တဲ့စီသူကျော်ထင်မင်းကြီးဆွေတို့နဲ့တိုင်ပင်ပါတယ်။တကယ်လို့မုံညင်းစော်ဘွားနဲ့ပြည်စားဟာအင်းဝကိုလှုပ်ကြံနိုင်ခဲ့ရင်မုံညင်းစော်ဘွားဟာအင်းဝမှာရှိတဲ့ကြောက်တန်တွေနဲ့စင်ကောင်းမြင်းကောင်းတွေကိုသိမ်းပြီးသူ့ဌာနေဖြစ်တဲ့ရှမ်းပြည်ကိုပြန်มาဖြစ်တယ်။ဒါပေမဲ့ပြည်စားကတော့အင်းဝမှာတယောက်တည်းကြံခဲ့လိမ့်မယ်။အခွင့်ကိုဆောင်ပြီးပြည်စားသရိုးမင်းစောကိုအင်းဝမှာထောင်ပန်းနိုင်ခဲ့ရင်အင်းဝကိုရောဘရင်မရှိတဲ့ပြည်ကိုရောခဲတလုံးနဲ့ငှက်နှကောင်အသာတကြီးအောင်နိုင်မှာဖြစ်တယ်။ဒါကြောင့်မင်းကြီးညိုကသူ့တက်တွေကိုအရေးကိစ္စမပေါက်ကြားစေပဲအသင့်အနေထားနဲ့တက်လှန့်ထားလိုက်ပါတယ်။ကျန်တဲ့တခြားဘက်မှာတော့မိမိအမျိုးရင်းကတစ္ဆာဖောက်ပြီးရန်သူနဲ့ပေါင်းသွားတာကိုကြုံလိုက်ရတဲ့အင်းဝဇာနရပတိဟာမထင်ထားတဲ့ကွက်ကိုထုတ်သုံးပြီးစစ်ပွဲရဲ့အခြေအနေကိုပြောင်းလဲလိုက်ပါတယ်။ဒါကတော့သူနဲ့ချစ်ကြည်ရထားတဲ့အုံမောင်စော်ဘွားကိုလက်ဆောင်ပဏာတွေပို့ပြီးအင်းဝဘက်ကနေရှမ်းမဟာမိတ်တပ်တွေကိုကူတိုက်ပေးဖို့စစ်ကူတောင်းပါတယ်။အုံမောင်စော်ဘွားကချက်ချင်းလက်ခံပြီးတော့တိုက်စင်တရားစစ်မြင်6000နဲ့အတူစစ်သေးရဲ့8000တို့ကိုအင်းဝကိုကူဖို့တဟုန်တိုးစေလွတ်လိုက်ပါတယ်။အချင်းကြီးရုတ်တရက်ပြောင်းလဲသွားတဲ့အတွက်အင်းဝဟာခန်းစစ်ပြင်ရာကနေတိုက်စင်ဖွင့်ပြီးတိုက်ဖို့စစ်စီကြီးတွေတီးပြီးရဲတကွန်တွေကိုလွှင့်ထူထားကြပါတယ်။ဗမာတဲ့တိုက်ပွဲဖြစ်သွားတဲ့အတွက်အရာအလုံးကမြေပြင်မှာရှိတဲ့စစ်သေးရဲတွေရဲ့ဆွမ်းဆောင်ရပေါ်မှာဒါအပြည့်အဝမူတည်နေပါပြီ။ဒီလိုမျှကြီးဖြစ်နေတဲ့ချိန်ခွင်မှာအောက်ခံများတစ်ခုဟာအလေးခိုးထားခဲ့ပါတယ်။အကြောင်းကတော့နရပတိဘရင်ရဲ့ဆွေမျိုးဖြစ်တဲ့ပြင်ဗမာတပ်တွေရဲ့စစ်ကစားပုံကိုကောင်းစွာနားလည်ထားတဲ့ပြည်စားဟာရန်ဝတပ်တွေရဲ့စစ်ဗျူဟာနဲ့ရဲမှတ်ခင်းချင်းကိုအလွယ်တကူပဲထိုးဖောက်ဝင်ရောက်နိုင်ခဲ့တဲ့အတွက်တိုက်ပွဲမှာပြည်နဲ့မုံညင်းစော်ဘွားရဲ့ပူးပေါင်းတပ်ကအင်းဝကိုအနိုင်တိုက်နိုင်ခဲ့ပါတယ်။ရန်ဝပြည်နရပတိလည်းညာတွင်ပဲနောက်ချရဲမှတ်တွေကိုခေါ်ပြီးမိဖုရားမောင်မမိတ်တန်တွေနဲ့အတူနန်းတော်ကထွက်ပြေးရပါတယ်။ဘရင်ထွက်ပြေးသွားတာကိုသိသွားတဲ့အတွက်မုံညင်းစော်ဘွားနန်းတော်ကိုစစ်ဦးတန်းတိုက်ပြီးတိမ့်လိုက်ပါတယ်။ခရီးအတိုင်းအင်းဝကိုပြေစားသရိုးမင်းစောကိုပေးပြီးရလာတဲ့ရွှေငွေကြောက်တန်စင်မြင်းတွေနဲ့အတူ3ရက်မြောက်တဲ့နေ့မှာစော်ဘွားဟာမုံညင်းကိုတက်ပြန်ဆုတ်သွားပါတယ်။ပြေစားသရိုးမင်းစောဟာအင်းဝဘရင်နရပတိပြေးရမှာကြံခဲ့တဲ့ဘရင်သမီးတော်တိရိဖုံးထွန်းနဲ့စာဆိုတော်ရှင်မရထသာရတို့ကိုသိမ်းပြီးကြံရှိတဲ့စင်မြင့်ဘူပါတွေနဲ့အင်းဝမှာအထိုင်တီးလိုက်ပါတယ်။ဒါပေမဲ့စစ်ရှုံးသွား